YouTube မှာအသိပညာတတ်ပညာနိပညာအားကစားအချက်အပြုတ်အလှပဗဟုသုတများတွေကိုဗီဒီယိုဖိုင်ကလစ်တွေနဲ့ YouTube ပေါ်မှာတင်ပြခြင်းနဲ့တစ်ဖက်တစ်လမ်းကနေလည်းဝင်ငွေလည်းရခြင်းနဲ့ဆိုရင်ဖြင့်အောက်ပါအချက်လက်တွေလိုအပ်လာမှာဖြစ်ပါတယ်ပါတဲ့ကောင်းမွန်တဲ့အင်တာနက်ရှိရပါမယ်အဲ့တော့ကောင်းမွန်တဲ့အင်တာနက်ဆိုတာမှာကျွန်တော်တို့ speed မြန်တဲ့အင်တာနက်အနည်းဆုံး wifi ကျွန်တော်တို့ fiber optic နဲ့ရမယ် wifi မျိုးဒါမှမဟုတ်လဲကျွန်တော်တို့ data မှာဆိုလို့ရှိရင်လည်း 3G 4G ကွန်ရက်မျိုးအဲ့တော့အထင်ကောမရှိပဲကျွန်တော်တို့ YouTube ကိုကြည့်နိုင်တဲ့ download လုပ်နိုင်တဲ့ upload လုပ်နိုင်တဲ့connection မျိုးဖြစ်ရပါမယ်အဲ့လိုမျိုး connection ကောင်းတဲ့ internet ကြမှာပဲကျွန်တော်တို့ဒီ YouTube ပေါ်က file တွေကိုကောင်းကောင်းမွန်မွန်တည်ဖြတ်နိုင်မယ်ဖြတ်တောက်နိုင်မယ်ပြီးရင်ကို upload လုပ်တဲ့အခါမှာလည်းပဲစနစ်တကျနဲ့ပဲကောင်းကောင်းမွန်မွန် upload လုပ်နိုင်မှာဖြစ်ပါတယ်အဲ့တော့သူ line မကောင်းတဲ့အခါကျရင်ကျွန်တော် internet upload လုပ်ရင်လည်းပြတ်ကျသွားတာ၄မကြမကြပြန်တင်ရဖြတ်ရနဲ့စိတ်နှောင့်ယှက်လွန်ဖြစ်ရမှာဖြစ်ပါတယ်ဒါကြောင့်မလို့တတ်နိုင်ဆုံး common နဲ့ internet ကိုစီမှာရှိဖို့တော့လိုအပ်ပါတယ်နံပါတ်2အနေနဲ့လိုအပ်တဲ့ပစ္စည်းတွေအဲ့တော့ဘာတွေများလိုအပ်မလဲကြည့်ရအောင်ပါအဲ့တော့အနည်းဆုံးနံပါတ်1အနေနဲ့လက်ကင်ဖုံးအဲ့တော့လက်ကင်ဖုံးဆိုတဲ့နေရာမှာကျွန်တော်တို့ smartphone ဖြစ်ရပါမယ်အဲ့တော့ android ပဲဖြစ်ဖြစ် iphone ပဲဖြစ်ဖြစ်ပေါ့ဖုန်းကတော့နည်းနည်းကောင်းမှုတော့လိုအပ်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်video editing တို့ screen recorder တို့စတဲ့ software တွေကျွန်တော် download လုပ်ထားပြီးတော့အဲ့ဒီ software ကိုဖုန်းထဲထည့်ထားမှာပါပြီးရင်ကျွန်တော်တို့လိုအပ်တဲ့ presentation တွေရိုက်ကူးဖို့လို့အတန်သွင်းဖို့လို့ရှိပါတယ်အဲ့ဒါတွေအားလုံးကိုဖုန်းတစ်လုံးထဲနဲ့ပဲကျွန်တော်တို့ season ပြီးတော့ရင် YouTube ပေါ်မှာလည်း upload လုပ်နိုင်ပါတယ်ဒါပေမဲ့ဖုန်းအကြောင်းကိုကြွန့်ကြွန့်ကျင်ကျင်နားလည်ရင်တော့ဒီလက်ကင်ဖုန်းတစ်လုံးထဲနဲ့လည်းပဲလုပ်နိုင်ကြနိုင်ပါတယ်အဲ့တော့နံပါတ်2အနေနဲ့က computer ပါအဲ့တော့ကွန်ပျူတာရှိရင်တော့ပိုကောင်းတာပေါ့ခင်ဗျာအဲ့တော့ကွန်ပျူတာမှာလိုအပ်တဲ့ software တွေ download ထားရမယ်ပြီးရင်ကျွန်တော်တို့ editing လုပ်တဲ့အခါမှာပဲဖြစ်ဖြစ် recording လုပ်တဲ့အခါမှာ download လုပ်တဲ့အခါမှာဟလာ screen ကြီးကြီးနဲ့ကျွန်တော်တို့ကောင်းကောင်းမွန်မွန်မြင်ရတွေ့ရတယ်တိဖြတ်တဲ့အခါမှာလည်းရှင်းရှင်းလင်းလင်းနဲ့လွယ်လွယ်ကူကူလုပ်နိုင်ပါတယ်အဲ့တော့ကွန်ပျူတာကနေလုပ်နိုင်တာကတော့ကျွန်တော်ထင်ပါတယ်အလွယ်ကူဆုံးနဲ့အရှင်းလင်းဆုံးဖြစ်ပါလိမ့်မယ်လို့ကျွန်တော်ယူဆပါတယ်အဲနောက်တစ်ခါနံပါတ်3အနေနဲ့ mic ဒါမှမဟုတ်နှစ်ချက်အဲ့တော့ mic လို့ပြောချင်တာကတော့ကျွန်တော်တို့များသောအားဖြင့် YouTube ပေါ်မှာအကြောင်းအရာတွေကိုကျွန်တော်ကပြန်ပြီးတော့ retail အနေနဲ့ပြန်ပြီးနောက်ခံ background နဲ့ပြောပြရတာရှိပါတယ်ပြောတဲ့အချိန်မှာ mic ကောင်းကောင်းလေးရှိဖို့လိုအပ်ပါတယ်ဒါမှမဟုတ်လည်းမရှိရင်လည်းပဲကျွန်တော်ဖုန်းက mic နဲ့တော့သုံးလို့ရပါတယ် computer mic နဲ့လည်းသုံးလို့ရပါတယ်သို့တော့ mic ကောင်းရင်အတန်ကြည်လင်ပြီးတော့ရင်တစ်ဖက်လူနားထောင်အောင်လည်းအဆင်ပြေပါတယ်အဲ့တော့ဖုန်းတွေမှာဆိုလို့ရှိရင်နှစ်ချက်တွေပါတတ်ပါတယ်အဲ့တော့နှစ်ချက်မှာပါတဲ့ mic နဲ့လည်းပဲကျွန်တော်တို့အလုပ်လုပ်လို့ရပါတယ်အဲ့တော့ဘာပဲဖြစ်ဖြစ် accessory တွေနဲ့လိုအပ်တဲ့ဟာတွေကိုပြောပြတာပါနောက်တစ်ခုကကျွန်တော်တို့နံပါတ်လေးနဲ့ tripod ပါအဲ့တော့ tripod ကတော့ကျွန်တော်တို့ဖုန်းကိုပဲဖြစ်ဖြစ်ကင်မရာကိုပဲဖြစ်ဖြစ်ကျွန်တော်တို့ဟလာကင်တွယ်ရမှာဓာတ်ပုံနေကျွန်တော်လက်နဲ့ကင်ရိုက်တဲ့အခါမှာများသောအားဖြင့်လက်မငြိမ်တတ်ပါဘူးအဲ့တော့ presentation လုပ်တဲ့အခါမှာလည်းကိုယ့်ရှေ့ကနေထားပြီးတော့ရိုက်ဖို့လိုအပ်ပါတယ်အဲ့လိုမျိုးအချိန်မှာ tripod ကနေပြီးတော့တင်ပြီးရိုက်တဲ့အခါမှာငြိမ်ငြိမ်လေးနဲ့ပုံထွက်တည်ကောင်းပါတယ်ကြည့်ရတာလည်းရှင်းပါတယ်အဲဓာတ်ပုံတွေလည်းဒီလိုပါပဲအဲတုံခါတာလို့လှုပ်ခါတာလို့မရှိဘဲနဲ့လှလှပပလေးပုံထွက်ကောင်းပါတယ်အဲနောက်တစ်ခုနံပါတ်5အနေနဲ့ lighting ဖြစ်ပါတယ်အဲ့တော့ဆိုလိုချင်တာကကိုက presentation လုပ်ပြီးတော့YouTube တင်တော့မယ်ဆိုလို့ချင်းအ ਨੇ စုံအလင်းရတဲ့နေရာကိုရွေးပြီးရိုက်ဖို့လိုပါတယ်အဲ့တော့အလင်းအမောင်ကတိတ်မကောင်းဘူးဆိုလို့ချင်းကျွန်တော်ပုံထွက်လဲညံ့တတ်ပါတယ်ဒါကြောင့်မလို့တကယ်လို့ကိုအခန်းထဲကနေပဲ presentation တွေတင်တဲ့အခါဆိုရင်အ ਨੇ စုံ lighting box လေးဆိုင်ဆောင်ထားရင်ဖြင့် lighting box နဲ့အလင်းအမောင်ညှိထားရင်ကျွန်တော်တို့ရုပ်ထွက်လဲကောင်းပါတယ် presentation လုပ်တဲ့အခါမှာလည်းပဲကိုမျက်နှာကိုရှင်းရှင်းလင်းလင်းနဲ့မြင်ရမှာဖြစ်ပါတယ်အဲ့တော့အဲ့လိုပုံလေးတွေနဲ့ကျွန်တော် YouTube မှာပုံလေးတွေတင်တယ်ဆိုလို့ရှိရင်ဘာပဲပြောပြောတစ်ဖက်ကြည့်တဲ့လူလည်းစိတ်ဝင်စားမှုရှိပြီးတော့ရင်စိတ်ကျဉ်းမှုရမှာဖြစ်ပါတယ်။နောက်တစ်ခုနံပါတ်3အနေနဲ့ကျွန်တော်လိုအပ်တာတော့ Video Editing Software ဖြစ်ပါတယ်။အဲ့တော့ Video Software Editing အကြောင်းကိုကြည့်မယ်ဆိုလို့ရှိရင်ကျွန်တော်စုဆောင်းထားတဲ့ပ
ဖန်တီးထားတဲ့ဗီဒီယိုတွေဓာတ်ပုံတွေသချင်းတွေအွန်လိုင်းတို့အင်တာနက်ပေါ်ကနေကူးယူခြင်းတဲ့ website ကဗီဒီယိုတွေဓာတ်ပုံတွေဖိုင်တွေနောက်တစ်ခါညွှန်ပြခြင်းတဲ့ဗီဒီယိုတွေဖိုတိုတွေသင်ခန်းစာတွေနည်းပညာတွေစတာတွေကိုဘယ်လိုဖြတ်တောက်မှာလဲဘယ်လိုကူးယူမှာလဲဘယ်လိုတိဖြတ်မှာလဲအများသူငါကြည့်လို့ကောင်းအောင်ဘယ်လိုအစီအစဉ်တကြဖြတ်ညှက်ကတ်လုပ်မလဲအချင်းတွေဘယ်လို background သွင်းမလဲစကားပြောတွေဘယ်လိုထည့်မလဲဒါတွေကိုသိဖို့တတ်ဖို့နားလည်ဖို့အခြေခံဗီဒီယို editing ပညာတတ်ဖို့လိုအပ်ပါတယ် online မှာ free ရနိုင်တဲ့ editing software များစွာရှိနေပါတယ်ကျွန်တော်ရဲ့နောက်ထပ်တင်ဆက်မယ့် YouTube channel မှာ video editing နဲ့ screen recorder အကြောင်းနမူနာ၅မျိုးစီတင်ပြပေးထားပါတယ်အဲ့တော့ video editing နည်းပညာကျွန်တော်တို့မတတ်လို့မရပါဘူးကျွန်တော်ဒီ video editing နည်းပညာတတ်မှလည်းပဲ YouTube ပေါ်မှာကျွန်တော် file တွေကိုကောင်းကောင်းတင်နိုင်မှာဖြစ်ပါတယ်နံပါတ်၄ screen recorder software အကြောင်းပြောခြင်းပါတယ်နောက်ဆုံးကိုရုပ်ကိုဗီဒီယိုရိုက်ပြီးမပြခြင်းသေးဘူးရုပ်ပြပြီး presenter လည်းမလုပ်ခြင်းသေးဘူးရုပ်လည်းမပြခြင်းဘူးနောက်ကွယ်ရပဲအသိပညာဗဟုသဖြန့်ချီခြင်းနဲ့ဆိုတဲ့ဆန္ဒပဲရှိတဲ့လူတွေအတွက်ကတော့ဒီ screen recorder နည်းပညာအလွန်ပဲရေးကြည့်ပါတယ်ပေါ်ပြခြင်းနဲ့ဗီဒီယိုဓာတ်ပုံသချင်းတွေ game တွေဘောလုံးပွဲတွေ online မှာအကြောင်းအရာတွေကိုကူးယူမယ်ဖြစ်မယ်ညံ့မယ်အစီတင်ကြတိဖြစ်မယ်ပေါ့ခုနပြောတဲ့ဒီဗီဒီယိုကျွန်တော်တို့editing software နည်းပညာလေးနဲ့ကိုအကုန်လုံးဟလာတိဖြတ်ကြမယ်ပေါ့လေအဲတိဖြတ်ပြီးရင်အဲ့ဒါလေးကိုကိုကအစီအစဉ်ကြလုပ်ပြီးပြီဆိုရင်ဒါရုပ်ရှင်ကားလေးလို့ပေါ့လေအဲ့ဒါကိုနောက်ခံစကားပြောလေးကျွန်တော်ဟလာ narrator လို့ပေါ့နောက်ခံစကားပြောလေးထည့်မယ်ပြီးရင် background တီးလုံးနေထည့်မယ်အဲ့တော့အဲ့လိုထည့်ပြီးတော့တိဖြတ်လိုက်မယ်ဆိုလို့ရှင်တကယ်ပဲအဆင့်တန်းမြင့်ပြီးတော့ကြည်ကောင်းတဲ့ YouTube ကိုတင်နိုင်တဲ့ video file ကောင်းကောင်းရနိုင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ YouTube channel မှာ online မှာရနိုင်တဲ့ free screen recorder 5မျိုးအကြောင်းကိုလည်းရှင်းပြထားတာရှိပါတယ်အဲ့တော့နောက်ဆက်တွဲထွက်မဲ့ကျွန်တော်ရဲ့ channel တွေမှာလည်းလေ့လာနိုင်ပါတယ်အဲ့တော့နောက်ဆုံးကိုရုပ်ကိုမပြခြင်းသေးဘူးဟလာအဲ့လိုကိုရုပ်ကိုပြပြီးတင်ပြခြင်းတဲ့အလုပ်ကိုလည်းမလုပ်ချင်သေးဘူးဆိုရင်တော့ဒီနေ့ကအကောင်းဆုံးပါပဲအဲ့တော့ဘယ်သူမှဆိုဟလာဒီအတိတ်သောဟိုစိတ်ဝင်စားရာဗီဒီယိုကလစ်လေးတွေကိုဖြန့်ညက်ကဆက်လုပ်ပြီးတော့အဲနောက်ခံသချင်းတို့ background တို့နောက်စကားပြောလေးနဲ့ထည့်ပြီးတော့အဲ YouTube တစ်ခုကောင်းကောင်းလုပ်လို့ရပါတယ်အဲ့ဒါကိုရပြီဆိုရင်အဲ့ဒီ file လေးကိုဖြင့် upload လုပ်ခြင်းအားဖြင့်ကျွန်တော်တို့ YouTube မှာစိတ်ဝင်စားနဲ့ကြည့်မဲ့လူတွေအများကြီးရှိမှာဖြစ်ပါတယ်အဲနောက်တစ်ခုကကျွန်တော်နံပါတ်5အနေနဲ့ non copyright အကြောင်းပြောပြချင်ပါတယ်အဲ့တော့ကဲဟုတ်ပါပြီကျွန်တော်တို့ကခုနကကိုရုပ်လည်းမပြခြင်းဘူးဟလာဗီဒီယိုလည်းကူးခြင်းနဲ့နောက်တစ်ခါရုပ်ပြပြီးပေါ်ပြခြင်းနဲ့အပိုင်းတွေလည်းရှိမှာပေါ့လေဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့အင်တာနက်ကနေပြီးတော့ကျွန်တော်တို့ဗီဒီယိုတွေသချင်းတွေဓာတ်ပုံတွေလိုအပ်တဲ့ဗီဒီယိုကလစ်တွေကျွန်တော်ကကူးယူပေါ်ပြခြင်းနဲ့ဟာရောရှိလာမှာပါနောက်ဆုံးတော့ကျွန်တော်အဲ့လိုကူးယူပေါ်ပြနေမှာသတိထားမယ့်အချက်လေးရောရှိပါတယ်အဲ့ဒါရောကျွန်တော်copyright ဥပဒေနဲ့မညှိဘူးလို့ ਆ ပါတယ်။ဘာကြောင့်လဲဆိုရင် YouTube မှာက copyright ရှိတဲ့သူများရဲ့မိုဘိုင်းတင်ပြထားချက်တွေကိုကျွန်တော်တို့ဟလာ copy လုပ်ပြီးတော့ဒါတိုက်ကြီးပေါ်ပြခွင့်မရှိပါဘူး။အဲ့တော့ခူးခူးပြေလို့ပေါ့ဗျာ။အဲ့တော့ကိုတင်ပြမဲ့ video file တွေက copyright လုပ်ထားတဲ့ file တွေမကူးမိဘူးတော့အရေးကြီးတယ်။အဲ့တော့ကျွန်တော်ခုနပြောခဲ့လို့ပဲဒိုင်းရိုက်ကူးယူပေါ်ပြခွင့်လည်းမရှိပါဘူးအဲ့တော့ copyright act နဲ့ညှိတယ်ဆိုလို့ရှင် YouTube ကနေပြီးတော့ငွေမှန်တော့ပါဘူးအဲ့တော့ကျွန်တော် copyright strike ဆိုပြီးတော့သူကတတိပေးပါတယ်တချို့လည်းဒိုင်းကြီးထိတယ်တတိပေးခံရတယ် channel ပိတ်ခံရတယ်အဆင့်ထိဖြစ်တတ်ပါတယ်အဲ့တော့တချို့မှာဆိုလို့ရှင်သူတို့ရဲ့ copyright တွေကို direct ပတ်စံပေးပြီးတော့ဝယ်ယူပြီးတော့တောင်းရတာရှိတယ်လို့တချို့ကြောက်လဲ fair price နဲ့တင့်တင့်တဲ့ဈေးနဲ့ပေါ့လေဝယ်ပြီးတောင်းရတာမျိုးလည်းရှိတယ်တချို့ဆိုလို့ရှင်ရပါတယ်အလကားယူသုံးပါဒါပေမဲ့လည်းသူ့ရဲ့မူရင်းကိုတော့ဟလာ credit အနေနဲ့သူတို့ကိုဖော်ပြပေးပါဆိုတဲ့ဟာမျိုးလည်းရှိတတ်ပါတယ်အဲ့တော့ဒါတွေအားလုံးကိုသေချာလေ့လာပြီးမှတကယ်တော့မသေးချာရင်တော့ဟလာကျွန်တော်မကူးတာတော့အကောင်းဆုံးပါပဲခင်ဗျာအဲ့တော့သေချာအောင်လုပ်ဖို့လိုပါတယ်အော်ဒါကြောင့်မလို့ပဲကျွန်တော်တကယ်လို့ကျွန်တော်ကူးယူပြီးတော့ပဲ YouTube မှာတင်မဲ့အပိုင်းတွေဖြစ်လာပြီးကူးယူပြီးတော့ပဲတင်ပြရမှာဖြစ်မဲ့အပိုင်းတွေရှိလာပြီဆိုလို့ရှိရင်ကျွန်တော်ပထမဆုံးနံပါတ်ကကြီးအနေနဲ့ကျွန်တော် Google Search Box မှာကျွန်တော် No Copyright ဆိုပြီးတော့
ရိုက်ပြီးတော့ရှာလိုက်ရင်ကျွန်တော် free ကူးနိုင်မယ်ဗီဒီယိုတွေဓာတ်ပုံတွေသချင်းတွေအများကြီးတွေ့ရမှာပါအဲ့ဒီကနေပြီးတော့ကျွန်တော်လွတ်လွတ်လပ်ကူးယူပြီးတော့သုံးဆွဲနိုင်ပါတယ်ဒါပေမဲ့လည်းသူ့ရဲ့အောက်က description လေးကိုတော့နည်းနည်းလေ့လာပါတချို့ကတော့ကျွန်တော်copyright standard ဆိုပြီးပေါ်ပြထားတာရှိတတ်ပါတယ်အဲ့လိုမျိုးဆိုရင်တော့အဆင်မပြေပါဘူးဒါကြောင့်မလို့ဟလာကျွန်တော် reuse လား free ကျွန်တော်လားဆိုတဲ့ဟာကိုတော့နားလည်အောင်လုပ်ဖို့လိုပါတယ်အဲ့တော့နမခကွေးအနေနဲ့နောက်တစ်ခုကတော့ကျွန်တော် YouTube channel ဖွင့်ပြီးတော့ YouTube ထဲမှာပဲကျွန်တော် search box မှာ technology ဆိုပြီးတော့ရိုက်လိုက်ပါရိုက်လိုက်ရင်အဲ့မှာ filter အကွက်လေးဆိုတာပေါ်ပါတယ်အဲ့ filter အကွက်လေးကိုနှိပ်လိုက်ပါအဲ့ဒီထဲမှာအောက်က comment တွေမှာcreative comment ဆိုပြီးတော့ကျွန်တော်တွေ့ပါလိမ့်မယ်အဲ့ဒီ creative comment ဆိုရက်ခေါင်းစဉ်ကိုကျွန်တော်နှိပ်လိုက်လို့ဖြင့်ဝင်လိုက်ရင်ဖြင့်အဲ့ဒီမှာ video ဖိုင်တွေအများကြီးကျလာပါလိမ့်မယ်အဲ့တော့အဲ့ဒီမှာ music video ဟလာအမျိုးမျိုးပေါ့နော်ကျွန်တော်ဘောလုံးကန္တာ game တွေမျိုးစုံပေါ့လေကိုယ်မှာရိုက်ပြီးရှာလို့ရတယ်အဲ့တော့အ ਨੇ ဆုံးကျွန်တော် creative comment ခေါင်းစဉ်အောက်ကပဲရှာလို့ရတဲ့ဟာတွေမှာကျွန်တော် reuse ဆိုပြီးတော့လုပ်ခွင့်ပေးထားတာတွေ့မှာဖြစ်ပါတယ်အဲ့တော့အဲ့ဒီမှာကြည့်တဲ့ဗီဒီယိုဖိုင်တိုင်းရဲ့အောက်ဖက်မှာသူရဲ့ description မှာဖတ်သွားရင်ဟိုအောက်ဆုံးနားမှာကျွန်တော် license ဆိုတဲ့ခေါင်းစဉ်လေးမှာကြည့်လိုက်ရင် creative common attribution license reuse allow ဆိုပြီးတော့ရေးထားတာတွေ့ရပါလိမ့်မယ်အဲ့တော့အဲ့လိုမျိုးပေါ်ပြထားတဲ့ကျွန်တော် YouTube ဗီဒီယိုလေးတွေဟာကျွန်တော်လွတ်လပ်စွာသုံးယူနိုင်ပါတယ်နောက်တစ်ခါကျွန်တော်တချင်းနေဆိုလို့ရှင်လဲကျွန်တော် NCS non copyright sound ဆိုပြီး NCS ဆိုပြီးရိုက်ပြီးရှာနိုင်ပါတယ်အဲ့ဒီအချင်းနေလဲကျွန်တော်လွတ်လပ်စွာကူးယူပြီးတော့ကျွန်တော်တဖန်ပြန်လဲအသုံးပြုနိုင်ပါတယ်နောက်နံပါတ်6အနေနဲ့အထွေထွေပေါ့လေအထွေထွေလိုအပ်အထွေထွေလေးကျွန်တော်တင်ပြခြင်းပါတယ်အဲ့တော့ကိုက YouTube လုပ်ပြီးတင်တော့မယ်ဆိုလို့ရှင်ဘယ်လို YouTube မျိုးဖန်ပြီးတော့တင်ကြတာလဲအားကစားလားဘောလုံးလားခရီးသွားလားဟင်းချက်နီးတွေလားဒါမှမဟုတ်ရင်ကျမ်းမာရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေလားဂျင်ဆော့နီးတွေလားဒါမှမဟုတ်ပိန်နီးတွေဝါနီးတွေလားဒါမှမဟုတ်ဆေးမီးတို့တွေအမျိုးမျိုးရှိပါတယ်ဆေးမီးတို့မှာလည်းကြောက်ကအတွက်တို့နှလုံးအတွက်တို့ဒါစားအကြောင်းဘာအကြောင်းပေါ့လေနော်အဲ့လိုမျိုးတွေအချို့တွေဆိုရင်လည်းဟာသတွေရှိပါတယ်တချို့တွေလည်းပုံမြင်နေပေါ့လေနော်အဲ့လိုမျိုးတွေတချို့လည်းဖုန်းအကြောင်းတချို့ဆိုလည်းကွန်ပျူတာအကြောင်းတချို့လည်းနီးပညာအကြောင်းဒါမှမဟုတ်လည်းဖုန်းတွေကွန်ပျူတာတွေအကြောင်းတွေအဲ့ဒါနဲ့သက်ဆိုင်တဲ့နီးပညာ software တွေ application တွေအကြောင်းတွေစသဖြင့်ပေါ့လေအဲ့ဒါကိုဘယ်အကြောင်းအရာနဲ့ပတ်သက်ပြီးတော့တရင်တနည်းရှိလဲပို့ပြီးတော့အကျွမ်းတရင်ရှိလဲဝါနာပါလဲအဲ့လိုမျိုးတခုခုကိုပထမဆုံးရွေးချယ်ဖို့လိုအပ်ပါတယ်အဲ့တော့အဲ့လိုမျိုးအကြောင်းအရာတွေကိုတခုခုကိုရွေးချယ်ပြီးပြီဆိုလို့ရှင်အဲ့တော့ကိုယ့်ရဲ့မျက်နှာပေါ်ပြပြီးတော့ presenter လုပ်ပြီးတော့ရိုက်ဖို့အစီအစဉ်ရှိတယ်ဆိုရင်ကိုကတတ်တတ်ရရဖိလိမ့်ပြင်ဆင်ပြီးတော့ရင်အတန်ပြပြတတ်တတ်နဲ့ဟလာကျွန်တော်ကွန်ပျူတာဖုန်းကင်မရာတခုခုသုံးပြီးတော့ကျွန်တော်ပြောဆိုရိုက်ကူးတိဖြတ်ပြီးတော့ YouTube ပေါ်တင်နိုင်ပါတယ် upload လုပ်နိုင်ပါတယ်အဲ့တော့ဒါမှမဟုတ်ကိုယ့်ရုပ်လည်းမပြချင်ဘူးနောက်ခံ background တန်နဲ့ပဲတင်ဆက်ချင်တယ်ဆိုရင်လည်းပဲခုနပြောခဲ့သလိုပဲဟလာကိုနှစ်သက်ရကိုကျွမ်းကျင်ရဗီဒီယိုဖိုင်တွေကိုစနစ်တကျကူးယူပြီးတော့တီးဖြတ်ပါ edit ကောင်းကောင်းလုပ်ပါနောက်ခံစကားပြောရှင်းရှင်းလင်းလင်းကြားအောင်တေးချာလေးအတန်သွင်းယူပြီးတော့ရင်တေးချာချော့ချော့ချော့မွေ့မွေ့နဲ့ပေါ့လေကောင်းကောင်းမွန်မွန်လေးဖြစ်အောင်လုပ်ပြီးပြီဆိုပြီးအစင်းသဖြစ်ရင်တော့ YouTube ပေါ်ကိုတင်နိုင်ပါပြီတော့တခြားသိကျင်တဲ့အကြောင်းအရာများကိုလည်းလေ့လာသိရှိနိုင်အောင်ကျွန်တော်ရဲ့ YouTube channel ကို like subscribe လုပ်ပေးကြပါဘယ်လိုရုပ်ကိုလည်းနှိပ်ပေးဖို့လည်းမမေ့ကြပါနဲ့ပေါ့အခုလိုကျွန်တော်ရဲ့ channel ကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးလည်းအထူးတင်ရှိပါတယ်